mingla ba aku ama sharing lou pe twa ma ga ja ro AutoCAD ma di 2D mechanical drawing swae ni de bor no aku di poun le ko belo yee swae mle so ra wo di lesson le ma lila ji pi lo ya ba de no aro aku di poun le wo sa pi yo tong ne kha ma tu a belo pe tha le so dimension le de wo yin ji ji ao no tu pe tha le dimension le de ma swae khe ma tu a di ma pe tha da 17 swae line shi de ku pe tha de no ပြီးရင်တို့ဒီမှာ radius 11 by 8 နဲ့အကွေးလေးတစ်ခုရှိတယ်ပေါ့เนาะအဲ့တော့အကွေးလေးဆိုတော့အမရီယာဒီအကွေးလေးကိုဆွဲဖို့အတွက်เนาะအဲ့တော့ AutoCAD မှာဒီ curve အကွေး shape ပေါ့เนาะ curve shape တွေဆွဲတဲ့ command တွေအများမျိုးရှိတာဟုတ်เนาะ cycle 3 မလားဟလား arc 3 မလားဒါမှမဟုတ် fillet နဲ့လည်းကွေးလို့ရတာပဲเนาะအဲ့တော့ blue command လေးနဲ့တုံးရင်ပို့ပြီးတော့မြန်ဆန်နိုင်မလဲပေါ့เนาะ site command တွေအသုံးပြုလို့ရတယ်เนาะအဓိကပုံတစ်ပုံက dimension မှန်ရမယ်ပုံဆွဲတာညံရမယ်ဆိုရင်တော့ဒီ command မျိုးသုံးပြုလို့ရတယ်เนาะအဲ့တော့အခုဒီမှာသူပေးထားတာ 11 by h ပေါ့เนาะအဲ့တော့ဒီအကွေးလေးဖြစ်ဖို့အတွက်ကို site အကွေးဆွဲနည်း method တွေထဲမှာ site တာကိုသုံးပြုလို့ရတယ်နောက်တစ်ခုကသူပေးထားတာဒီမှာ 8 degree ရဲ့เนาะဒီဘက်မှာလည်း ဒါလေး line sound လေးပေါ့เนาะ ဒါလေး line sound လေးဒါ 8 degree ပေါ့ အဲ့ 8 degree ပေးထားတဲ့ line sound လေးရှိတယ် ပြီးဒါလေးကကြတော့အကွေးလေးပဲเนาะ အဲ့တော့ဒီအကွေးလေးအတွက်ကိုကဒီ cycle 3 မလား fillet 3 မလား ဒါမှမဟုတ် arc 3 မလား เนาะ ဘေး comment နဲ့တုံးရင်ပို့ပြီးတော့ကုပုံအတွက်မြန်ဆန်မယ်ထင်လေเนาะ ဘေးကပုံမှန်မယ် ဘေးကမှန်နိုင်လေပေါ့ အဲ့တော့ဒီ site comment ကိုတုံးပြီးလုတ်ပြီးလို့ရတယ် เนาะအခုအကွေးမြင်နေဆိုရင်တော့စဉ်းစားမိတလောက်ကတော့ cycle ဆွဲလို့ရမယ်ဟလာเนาะဒီအမတို့ arc တွေတုံးလို့ရမယ်ဒါမှမဟုတ် fillet ဆိုလဲအ y အကွေးတွေလည်းတုံးလို့ရမယ်เนาะအဲ့တော့သူကမှာပေးထားတာ radius အတိအကျတော့ပေးထားတယ် radius 5 เนาะအဲ့တော့အဲ့ဒီ radius 5 လေးဟာဘယ်ထဲမှာလာဖြစ်နေရလဲဆိုရင်ဒီ 2.5 ဆိုရဲ့ဒီအကျယ်ထဲမှာသူကလာဖြစ်နေရเนาะအဲ့တော့ဒီအဆောင်လေးက 8 degree ပေးထားတယ်ဒါလေးက 2.5 နောက်တစ်ခုဒီမှာအကွေးလေးတစ်ခုထပ်ပါပြန်ပြီ radius 2.5 เนาะ 2.5 ပေးထားတယ်နောက်တစ်ခုကဒီပုံလေးဟာသူ့ရဲ့ဒီအောက်ခြေ17ဆိုရဲ့ဒီ base board ဒီအခြေလိုင်းကနေအပေါ်ထိကိုအမြင်က 2/32 ရှိရပေါ့เนาะ 2/32 ရှိတယ်ဟုတ်ပြီအခုအမတို့ကအဲ့လို dimension လေးဖြန့်ကြည့်ပြီးသွားပြီဆိုရင်စဆွဲကြည့်ရအောင်เนาะအခုအမတို့ကဒီအောက်က 17 ဆိုတဲ့ line လေးကိုအရင်စဆွဲပါမယ်เนาะဒါလေးကိုခဏလေး minimize လောက်ထားလိုက်တယ်အောက်တစ်ခါ file ကိုဖွင့်လိုက်ပါတယ်စဆွဲမယ် L and ကလေးချမယ် 17 ဆိုရဲ့ line ဒီအဖြောင် line ဖြစ်တဲ့အတွက်ကြောင့် ဟောပေါ့တော့ horizontal line ဖြစ်တဲ့ကြောင့် auto ဖွင့်ပြီးလိုအပ်တယ်ဒါတော့ရှင်းပြပါမယ် 17 under line ကိုရောက်တည်နေရမှရက်ချင်းရင် under ခောက်ရက်တယ်နော်ဟုတ်ပြီနောက် 17 ဆိုရဲ့ line လေးပြီးသွားပြီဆိုရင်အမတို့ကဒီမှာအကွေးလေးတစ်ခုရှိရယ်နော် 11 by h နဲ့ အဲ့ဆိုအမတို့ကအကွေးလေးဆွဲတဲ့အခါမှာဒီနေရာမှာအမကဒီနေရာမှာဘာ comment တုံးလိုက်မယ်ဆိုတော့ cycle ကို radius အတိအကျနဲ့တုံးတဲ့ method ကိုတုံးလိုက်မယ်နော် cycle radius 11 by 8 နဲ့ရေးဆွဲမယ်ပေါ့အဲ့ဒါဆွဲမယ် center ဒီ 17 ဆုံးတဲ့နေရာမှာ center ယူလိုက်တယ်နော်ကလေးချလိုက်တယ်ပေါ့နော် center ယူလိုက်တာပေါ့ tempo က 1-1 by h နော်အဲ့တော့ကိန်းရောတွေကိုရိုက်ထည့်တဲ့အခါမှာ ကိန်းပြည့်ဖြစ်တဲ့ 1 ကိုထည့်ပြီးသွားပြီဆို dash ခံရပါတယ်နော် dash ဆိုတာဒီ keyboard မှာ minus sign လေးပုံလေးပေါ့ပြီးရင် 1 by h ဒသမနဲ့ထည့်ရင်တော့ဒသမနဲ့ထည့်လိုက်ရ 1 point ဘလောက်ဘလောက်ပေါ့နော် 1 by 8 ဆိုရင်ဘလောက်ရမယ်ပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့အမကဒီမှာအပိုင်းကနေနဲ့ပဲထည့်လိုက်တယ် 1-1 by h enter နော်ဟုတ်ပြီဒါဆိုရင်အဲ့ဒီဒီ 1 by 8 ဆိုရဲ့ cycle လေးက 17 ရဲ့အပြင်ဘက်ကိုထွက်နေတယ်ဒါပေမဲ့ ပုံမှာ 17 ရဲ့အတွင်းလေးကိုသူက twin ထားတာဒါဆို 17 ရဲ့အတွင်းလေးကိုပြန်ဆွဲပြီးဖို့လိုအပ်တယ်ဒါဆိုရင် c enter ဘယ်နေရာမှာပြန်ယူမလဲဆိုရင်အမကဒီ cycle နဲ့ဒီ line ကြောင့်ဒီမှာမဖြစ်သွားမယ်ဆိုရင်ဒီမှာသူကเนาะ intersection or ဒါမှမဟုတ်ဒီ cycle quadrant တစ်ခုထွက်လာလိမ့်မယ်เนาะအဲ့ဒါဆိုအဲ့ဒီ quadrant ကနေတစ်ခါပြန်ဆွဲမယ်ဘယ်လောက်လဲ 11 by h ဒါဆို 11 by h ဒီ ခွင်းစာခွင်းပိတ်ထဲမှာတွေ့လားရိုက်ပြီးသားဖြစ်နေရဲ့ဘာကြောင့်လဲပထမ repeat သုံးထားတဲ့ tempo ကိုသူကလက်တလုံးဝင်နေရပေါ့ဝင်နေရဆိုရင်ကိုက 11 by h လို့ရိုက်ထည့်စရာမလိုပဲနဲ့ tempo ရှိပြီးသားသူတစ်ခါတဲ့ enter လေးခေါက်လိုက်ရုံပဲเนาะဒါဆိုရင်ဟိုပါပေါ့တံမိုးရိုက်เสียမလို့တော့ပေါ့เนาะအချိန်ကုန်တက်တာပေါ့
กันบูตูนี่เก่งอันดาลีเข้าอยู่ไรอยู่ไหมถ้าสมมติเราก็สติเยอะด้วยแบบกาลงลิ้วอยู่เนี่ยเป็นแบบกาลงลิ้วเพียบไปเนาะเอาไปปีตัวพลาวไปทาร์เลยส่วนมีจักรูไปทาร์เลยมีอะไรพลาวเลยชูเลเวลไม้ตัดที่ชูถ้าสมมติเราก็ไลน์นี้ไลน์ทาวมาเลยเอลแอนด์จ้าเลเมลีโปลาเมนะพลาวมันจะโปนี่อะไรออสเนย์ไรคลิสเซตเนี่ยมาชี้กันจ้าเลย and point mid point center กว่าเนาะมาดูอาจจะพอยนี้เราพิจารณาเนาะจะชอบพอยนี้อะไรรู้เอามาช็อกกันได้ไหมตัวดาวน์บีไลน์ไหมโอเคเนาะอาจจะตัวพอยนี้จะพิจารณาดาวน์ทาวน์รูปพอยนี้ว่าก็รู้กว่าปงสวยเลยค่ะมาพอยนี้มาโปรเกอร์วุ้นสวยนี้มาลุยอะไรส่วนออสเนียไรก็เสร็จเลยมาดูอาจจะพอยว่าดาวน์ทาวน์ไหนเนี่ยนัดคู่ว่าดาวน์เนี่ยพอยว่ามีอะไรบุตรตัวที่ออสเนียคลิปพอยท์ทับไปปุ๊บรู้อะไรตัวมาพอยมาโปรเนาะ เราไปดาวน์ดาวน์ออเจสเนี่ยเป็นยังไงมาปูเอฟทรีอะพอยต์เอฟเอชช็อกเก็ตป่ะเนาะเอฟทรีลิวในเลยยาเลยโอเคแล้วก็มาดูที่อันนี้ทาวบีโรเปียนสเวเร่เปล่าเลยวันเปียนสีไลน์ไหมเนาะอันนี้ก็จูอีเลฟเว่นไบต์ทัดจูจูเดชป่ะเนาะอีเลฟเว่นไบต์ทัดจูจะว่าบีอันดามิทว่าเนาะปีตัวพับพิเศษสุดที่เจอร์คุชีเปล่าเลยส่วนจูพอยต์ไฟว์ นั่นคือ2.5พิเศษจากที่เอเลไลน์หรือออฟเซตพัฒนาที่จะเว็บใหญ่ๆเนาะ2.5จะเว็บกับ1.25ไฟว์อันจ้าออฟเซตป่ะออฟเซตว่าป้ายอยู่นะโอ้อันจ้าป้ายลูเรตจะมุ่งเทมี1.25อันจ้าป้ายเมอออบเจกุสเลบยาป้ายมีประกุกลิชาป้ายเมอออบเจกุสเลบยาป้ายเมประกุกลิชาบ้าอันจ้าค่ะ เราดูมาดูไวไฟส่วนเจริญยาวาวีเจริญยาวาวีตัวบิส่วนตัวเราสวยดีจังนะเลยส่วนไอ้มันนักคุยจามาอาไฟเนี่ยกุยดีคุยสวยดีจังนะแต่สมมติว่าพารวมเลยส่วนกุยดีคุยสวยบุตรจ้าเอไอซีอาสวยนี่เนี่ยตรงไหนไหมเนาะทรอมินิวตัวบาร์เลยอาสเทมาชิโตสเตตแอนด์เรดิอัสโกจูบาร์เลย ชูบีตัวบิส่วนอาสกูบลูสเวียเมส่วนเนี่ยแต่การนี้สามมะกุกลิชาบาร์เลยสามเมียสองมะกุกลิชาบาร์เลยเรียสกับเราเลยส่วนฟังโมลูฟังเทบาร์เลยแอนด์จ้าเนาะพาไปดูเนี่ยนี่เพียวเปล่าเลยตัวคงบ่งเส้นสวยจังเนาะมารู้ว่าที่เกิดตอนแล้วก็เทียนี่เนี่ยเปล่าเลยมารู้ว่าที่อาสตีอควาเปียตัวเลยเนาะปงว่าคงเปียตัวจะเนี่ยนี่เพียวอยู่ได้เช่นเช่นไป แกเอลูตั้งแต่ปีว่าวิสุยนอตคู่ตัวเปล่าปีท่าเลยชิดกรีเนี่ยมีนสามลิ้วยี่สเวสิจันเนี่ยพี่อาทว่าจ้าเลยวันวันไปไอสเวสไซเกียเนี่ยชิดกรีเนี่ยสามมิลลิตรคู่ตัวเท่าไหร่ท่าเนาะอธิบายมาใจไม่ใช่ไม่ชิงสูตรอธิบายมาจิ้วยาเลยแต่มีนสามลิ้วเนาะมีนสามลิ้วลาเลยกุยตะคู่ทักกุยวาเลยเนาะมาแบบมีนสามลิ้วยี่สเวไหมแล้วส่วนชิดกรีสเวมีนสามลิ้วดีดีวันวันไป เอสเกสไซเกียนี่ทั่วมาพิจารณาไซเกียรีมาสามีทั่วเชิงเนาะสามีทั่วเชิงพาวตรงวันนี้สมมติว่าเจนเจนไลน์เนี่ยทั่วกันเนาะ แอลแอนด์จ้าที่มากว่าเนี่ยตัวทั่วลงมียาวกว่าเนี่ยทั่วไลน์เนี่ยตัวที่นี่เนี่ยตัวสิช่วยพี่เนี่ยมามารว่าที่นี่วันที่มากันที่มาพิจารณาเจ้าเจนเจนมากูดังบีอาเมชิกิโอในดีไรก์ลิเทก้าเจนเจนอยู่เลยกลิชาไลเต เนาะปีดีกรีอดีตจ้าเนี่ยต้องมาหมดเอ็กเคียร์เลยชิฟเนี่ยเนี่ยเนี่ยตัวในการเลยชิฟเลสทูบ่เนาะกี่บ่มาเอสเอชไอเอฟดีชิฟก็ในปีก็เนี่ยเรียกตัวในการเลยชิฟทูไลน์ชิฟเราเทมเลยใจตัวเราเทมีรู้ยาเลยมารวบเปลี่ยนเพียดดาวกามาพิจารณาจะเซลเราเทจีไรไหมเนาะจะเซมย้ายเลยงาเราเทเลยยาเลยปีดีกรีเทโรเมสุยไลน์ชิฟปีปาร์ทีอาร์เลยส่ว less than แค่อะไรเนาะแล้ว less than นี่อยู่บลูแค่อะไรส่วนชิกเนี่ยตัวนี้ไหม less than ที่เชิงตัวอะไรชิสุรอบเราเทมเลยส่วนมาว่าเดียเราชิบามเลยตัวที่จะเท่าจริงอยู่ชิปีเลยส่วนซีรีส์วันนี้ส่วนเดียคนนั้นเสนอเพียงมาบอกเท่าเจ้าชิบีอะไรเนาะเดียคนนั้นเสนอเนี่ยเสนอประมาณเดียชิเซ่เพียงมาว่าตัวเท่าจริงอะชิปีรอมาว่าเดียคนนั้นเสนอเนี่ย 1, 7, 2, and ดาวเข้าดิมาดูดาวยาวไว้เนาะเอาไปดีไลน์สั่งเลยยาวไว้แล้วตัวดีปงลิ้วลีลาเนี่ยขามาตัวอันนี้ไลน์สั่งลีเนี่ยตัวที่นี่มาพานเนี่ย 2.5 สูงที่ไวคลีนี่ลาที่เนี่ยเรามาว่าที่นี่มา 2.5 สูงกุยลีที่พานเนี่ยพาวที่นี่สวาจียาเนี่ยมีสั่งลีเนี่ยที่นี่เนี่ย
ဒီအားစ်ရဲ့အန်ပွိုင်းနဲ့တော့လာချိတ်ထားတာဘယ်လောက်နဲ့လာကွေးချိတ်ထားလဲဆိုတော့2.5ရေဒီအတိအကျနဲ့လာကွေးချိတ်ထားတယ်အဲ့ဆိုအမားတို့ကဒီ2.5ဆိုတဲ့အကွေးလေးကိုရေဒီရဲ့အတိအကျနဲ့လိုချင်ခဲ့တယ်ဆိုရင်သူထည့်ရနေရတယ်ကွာတည်တယ်ဒီအားစ်ရဲ့အစုံမှန်နဲ့ဒီမြင်းဆောင်လေးရဲ့ဒီနေရာလောက်နဲ့သူထည့်ရယ်စင်တာကတော့ဒီနေရာလောက်မှာတွားကြမှာပေါ့အမားတို့ကအဲ့ဒီစင်တာကို
2.5 ရှိတော့ အမှားတော့ radius က 2.5 ဒါဆိုရင်သူ့ရဲ့ diameter ဆိုဘယ်လောက်လဲ 2.5 ရဲ့နှစ်စား 5 ဖြစ်သွားမယ် 5 ဖြစ်သွားမယ်နော် အဲ့ဆိုအမှားကဘာလို့မဲဆိုတော့ သူ့ထိနေရဲ့ ဒီအမြန်အစောင်းလေးရနေ သူ့ရဲ့ center ကို 2.5 ကွာဟားခဲ့တယ်ဆိုရင် သူ့ထိနေရဲ့အမြန်အစောင်းလေးရနေ 8 center ရဲ့နောက် တစ်စအကျော် နောက် တစ်စနော် ဘယ်လောက်လဲ 5 ရှိရဲ့နေရာမှာ ဒီအမြန်အစောင်းလေးကိုရအောင်လုပ်ပေးလိုက်မယ် အဲ့ဆိုကြည့်ကြည့်မယ်နော် အဲ့ဆိုအမှားတော့ 2.5 ဖြစ်တဲ့အတွက်ကြောင့် ဒီအမြင်အဆောင်လေးကိုသူ့ရဲ့ diameter တန်ဖို့ 5 offset ရိုက်ပါတယ် O enter not 2.5 မို့လို့ 5 ရိုက်တာနော် diameter တန်ဖို့ ရိုက်တာပါ 5 enter object ကို select ပြ upper back ကို click ချ enter အဲ့တော့အမားတို့ကဘာဖြစ်သွားလဲ သူ့ရဲ့ ဒီနေရာနဲ့ ဒီနေရာဒီ 5 ဆိုရဲ့အတိုင်းအတာတစ်ခုရပါပြီ ဒါဆိုရင် 2.5 ဆိုတဲ့ radius အတိအကျနဲ့ cycle လေးကိုဘယ်လိုရေးဆွဲမလဲဆိုတော့ set လေးလာကြည့်မယ် အဲ့တော့သူသိကြတာဟာဘယ်လိုသိထားလဲဆိုတော့သူချိန်ထားတာဒီ 5 ဆိုတဲ့ဒီအကွေးလေးရဲ့ဒီ n အမှတ်နဲ့ဒီမြင်းအဆောင်လေးရဲ့အဆောင်ဆိုတာတန်းကျပ်မှတ်နဲ့ကိုပေးရမယ်နော် တန်းကျပ်မှတ်ရဲ့နေရာနဲ့ နောက်တစ်ခုကကြတော့သူကဘာဖြစ်လဲဆိုရင်အပေါ်မှာ offset ရိုက်လို့ရလာပြီးထွက်လာတယ်သူရဲ့ဒီတန်းကျပ်မှတ်နဲ့ကိုအမှတ်ကိုပေးရမယ်ဒါဆိုရင် ဘာ method ကိုသုံးမလဲဆိုတော့ cycle ဆွဲတဲ့ method ကိုသုံးမယ် cycle မှာ 3p 3p ဆိုတာအမှတ် 3 မှတ်ကိုထိပြီးတော့ဆွဲတာ 3 မှတ်ကိုထိပြီးဆွဲတဲ့အခါမှာ तू ကဘယ်လိုထိစေချင်တာလဲ ask ရဲ့ဒီ end point ရဲ့မြင်းအဆောင်ဆိုရင်အမှတ်တော့ tangent နဲ့ကိုပေးရတယ် wing t မှတ် နဲ့ဒီ wing t မှတ်ကို तू ကထိစေချင်တာ အဲ့တော့အမှတို့ဆွဲကြည့်မယ် c enter 3 မှတ်မဟုတ်လို့ 3p enter နော် 3p enter လို့ပြောပြီးရင် ask ရဲ့ဒီ end point လေးမှာတစ်ချက်လာပါတယ် မြင်းဆောင်လေးဖြစ်တဲ့အတွက်ကြောင့် tangent မှတ်ကိုဒီမှာတောင်းမလဲဆိုရင် shift ကိုနှိပ်တယ် right click ထဲမှ tangent ကိုယူတယ် တစ်ခါထိတယ် နောက်တစ်ချိန်တစ်ခါထပ်သွားမယ် shift ကိုထပ်နှိပ်တယ် right click ထဲက tangent ကိုတစ်ခါယူတယ် တစ်ခါထိတယ် နော် အဲ့တော့အမားတို့ရဲ့ဒီ cycle 2.5 လေးကဒီကနေဒီကို 2.5 radius ရဲ့ cycle လေးဟာအကုန်လုံးလာချိန်သွားတာကိုတွေ့ရတယ် เนาะအမားတို့တွေကတစ်ချမ်းပဲဆွဲမယ်ဒီတစ်ချမ်းဆွဲရင်တစ်ချမ်းကပြောင်းပြန်ပုံကြီးကိုယူလိုက်လို့ရတာဟုတ်နော်မေရာကွန်မန်းကိုတုံးလို့ရတယ်အဲ့တော့ဒီ r enter enter ဖြတ်လိုက်တယ်နော်ဒီဘက်အစုံလေးကိုဖြတ်တယ်ဒီဘက်အစုံလေးကိုဖြတ်တယ်ဒါလေးကိုဖြတ်တယ်ဒါလေးကိုဖြတ်တယ်ဒါလေးကိုဖြတ်တယ် အဲ့လိုဖြစ်သွားပြီဆိုပုံမှန်တစ်ခုအမှားကညာဘက်ကိုဆွဲလိုက်ပြီမယ်ဘယ်ဘက်ကိုလိုချင်ရင်မေရာခောက်တဲ့ method ကိုသုံးလိုက်မယ်မေရာဆိုတာဘာလို့ကြာလဲပြောင်းပြန်ပုံကြီးကိုယူတာ object တွေဟုတ်နော် mi enter မေရာခောက်မဲ့ object လေးကိုဒီဘက်ချမ်းလေးကို window crop window select လေးနဲ့ဘေးကညာကိုအပြေးကောက်လိုက်တယ်နော်ဒီကောင်လေးမပါလဲရတယ်ဒီလိုမျိုးလေးရောကောက်ပေးမယ်အကုန်ပါအောင် enter အလဲရနေ mirror line ကိုဆွဲပေးရမယ် downline တိုင်းဆွဲမှာသွား downline တစ်ဖက်မှာပေါ်မှာဟုတ်နော် y axis အတိုင်းဒါဆိုအလဲကနေမျှပြီးတော့ပေါ်ကျင်တာဖြစ်တဲ့အတွက်ကြောင့် စနှစ်ပြအပေါ်တက်ကိုစုံမှချတယ်ပေါ်ကျင်တော့ဘာလုပ်လဲကြောင်းမြန်ပုံရိပ်ကိုလိုချင်တယ်အဲ့တော့ enter ပေါ့နော် enter ဆိုတာ yes လို့ပြောလိုက်တာပေါ့ဒါဆိုအမားတို့ဒီကြောင်းမြန်ပုံရိပ်ကိုရှာသွားတာကိုတွေ့ရပါတယ်နော်အဲ့ဆိုရင်အမားတို့ဒီပုံလေးရှာသွားပါပြီ အဲ့တော့ဒီပုံလေးကိုဆွဲခြင်းအဖြစ်ဒီထဲမှာဘာ command တွေကို brightness အနေနဲ့တည်နိုင်လဲဆိုရင်အမားတို့သုံးရတာ cycle command တွေသုံးသွားတယ်နောက်တစ်ခုက line ကို degree ဆွဲနည်းတွေကိုတည်ရမယ်နောက်တစ်ခုက r ဆွဲနည်းတွေကိုဘယ်လိုသုံးလဲတည်ရမယ်နောက်တစ်ခုက mirror command တွေကိုဘယ်လိုသုံးလဲဆိုတာကိုတည်ရပါမယ်နော်အဲ့တော့ဒီ mechanical ပုံလေးကိုပြန်ပြီးတော့ brightness လုပ်ပေးနိုင်ပါတယ်ကျေးဇူးတင်ပါတယ်